to get away. Don't you look but later night the Valentine Day. Oh, way to get away. Don't you look quite night the Valentine Day. မင်္ဂလာပါဒီတစ်ခါတော့ကျွန်တော်တို့ဖုန်းထဲမှာထည့်လို့ရတဲ့ guitar လေးတစ်ခုအကြောင်းကျွန်တော်ပြောချင်ပါတယ်ခင်ဗျသူ့ရဲ့ guitar နာမည်လေးကတော့ My Guitar Phone ဆိုပြီးတော့ဖြစ်ပါတယ်ခင်ဗျ guitar တန်ကြီးအနေနဲ့ကတော့အရန်ကြီးတော့ဟို acoustic guitar တန်နဲ့ကတော့အရန်ကြီး guitar တန်တော့မပေါက်ဘူးဗျာနည်းနည်းစမ်းနေဟန်တန်လေးနည်းနည်းလေးပေါက်နေဒါပေမဲ့ဘယ်လိုပဲပြောကျွန်တော်ဖုန်းထဲမှာတီးချင်တယ်ပြီးတော့ chord တွေလည်းအပြင်က guitar လိုမျိုး chord တွေလည်းကင်စရာမလိုဘူးပြီးတော့ကျွန်တော်တို့ဒီဟိုပါပေါ့နော် guitar ရဲ့ဟိုမှာ pattern တွေပေါ့နော်ဒါ strumming pattern တွေကိုလည်းကျွန်တော်တို့သိစရာမလိုဘူးသူမှာလုပ်ပေးထားတယ် picking တွေတီးချင်တယ် picking တွေpicking ဆိုတော့ plugin ပေါ့နော်အပြင်မှာပြောရင်လည်းအဲ့လို picking တွေတီးချင်လဲကျွန်တော်တို့တီးလို့ရတဲ့ဟာလေးဖြစ်တယ်အဲ့တော့ guitar မတီးတတ်တဲ့သူတွေအတွက်လည်းဒီဟာလေးတစ်ခုရှိရင်တီးလို့ရမှာဖြစ်ပါတယ်အဲ့တော့အဲ့ဟာလေးကိုကျွန်တော်ပြောချင်ပါတယ်အဲ့ဟာလေးကတော့အခုကျွန်တော်ဒီမှာဝင်နေတဲ့ဟာလေးပဲဖြစ်ပါတယ်เนาะ My Guitar Phone ဆိုပြီးဖြစ်ပါတယ်အဲ့တော့ okay အဲ့တော့ကျွန်တော်ဒီမှာမြင်နေရတဲ့အတိုင်းကိုကျွန်တော်တို့ကသချင်းတစ်ပုဒ်ကိုကျွန်တော်တို့တီးမယ်ဆိုလို့ရှိရင်ကျွန်တော်တို့မှာသချင်းစာအုပ်ထဲမှာဖြစ်ပါเนาะအမှကိုလိုချင်တဲ့ chord တွေကိုကျွန်တော်တို့ပြောင်းရမယ်ဘယ်လိုပြောင်းမလဲဆိုလို့ရှိရင်ဒီမှာ setting လေးရှိတယ်เนาะ setting နဲ့ဝင်မယ်ဝင်ပြီးရင်အရင်ဆုံးအပေါ်မှာကျွန်တော်တို့ guitar တွေပြောင်းလို့ရတယ်နိုင်လို့ရှိတယ် steel ရှိတယ် rock ရှိတယ် lead ရှိတယ် clean ရှိတယ်အစားရှိတဲ့ပြင်ပြောင်းလို့ရတယ်เนาะပြီးသွားလို့ရှိရင်အောက်မှာကျွန်တော်တို့က tempo ဆိုတော့ guitar ရဲ့ကျွန်တော်တို့တချင်းရဲ့အနည်းအမြန်ပေါ့နော်တချင်းရဲ့အနေကိုယ့်ဘာနဲ့ကိုမတီးပဲသူပေးထားတဲ့ကျွန်တော်တို့ဒီ strumming pattern တွေ picking တွေနဲ့တီးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကအဲ့မှာနော်ကိုယ့်ရဲ့တချင်းပေါ်မူတည်ပြီးတော့ကျွန်တော်တို့တချင်းအနည်းအမြန်ပေါ့ကျွန်တော်တို့ကပြောင်းပေးရမှာပေါ့နော်အောက်က metronome မှာနော် metronome ဆိုတာတော့ကျွန်တော်တို့က dot beat ပေါ့ဗျတစ်တောက်ပေါ့ထားလိုက်ပါ okay အဲ့တော့ကျွန်တော်တို့က chord တွေ pattern တွေကိုကျွန်တော်တို့ဒီ strumming pattern တွေကိုပြောင်းချင်တယ်ဆိုလို့ရှိရင် edit ဆိုပြီးနှိပ်လိုက်မယ်နှိပ်ပြီးွားရင်ကျွန်တော်တို့က chord တွေအများကြီးဘယ်လောက်တော့ရေးမှာလဲနော်ကျွန်တော်တို့ထည့်လို့ရတယ်ဒီနော်အများကြီးထည့်လို့ရတယ်နော်ပြန်မထည့်ချင်ဘူးဆိုတော့ထည့်လို့ရတယ်ရွှေ့လို့ရတယ် okay အဲ့တော့ကျွန်တော်တို့အဲ့မှာ chord တွေကိုကျွန်တော်တို့ရေးချင်တယ်ဆိုရင်ကျွန်တော်ဥပမာအနေနဲ့ဆိုရင်နော် A minor နေရာမှာကျွန်တော်က G ပဲထားလိုက်ပါတော့နော် G ပြောင်းချင်တယ်ဆို G ပြီးဒီဘက်ပြန်က major လား minor လား diminished လား augmented လား sus2 လား sus4 လားအစရှိသဖြင့်ပြောင်းလို့ရတယ် okay ကျွန်တော် G major ရွေးလိုက်မယ်ပြီးရင်ဒီကောင်ကလည်း D ရဲ့ major ရွေးလိုက်မယ်နော်ပြီးရင်E minor ရွေးဒါကတော့ကိုတီးချင်တဲ့ကိုယ့်ရဲ့တခြင်းထဲမှာပါတယ်ကိုတခြင်းစာအုပ်ထဲမှာပဲဖြစ်ပါတယ် chord တွေကိုကျွန်တော်တို့ဒီမှာအရင်ဆုံး light ထည့်ပေးရတာပေါ့ဗျာနော်အဲ့လိုမျိုးလေးထည့်လိုက်မယ်ထည့်ပြီးွားဒီဘက်မှာ pattern တွေရှိတယ်ဒီဘက်မှာ pattern မှာကျွန်တော်တို့သူပြထားတယ် timing တွေလည်းအများကြီးပါဗျာ6 8တွေ2 4တွေ4 4တွေအစားရှိတယ်ပြင်နော် okay အဲ့ chord တွေကိုလည်းကျွန်တော်တို့ဒီ pattern တွေကိုလည်းဒီမှာရွေးလို့ရတယ်เนาะဒီမှာအများကြီးပဲအဲ့တော့ pattern ပုံလေးကိုကျွန်တော်တို့ကနှိပ်လိုက်မယ်နှိပ်ပြီးွားလို့ရှိရင်ကိုက timing ကဘယ်လောက်လဲ44လား34လား68လား24လား22လားဘယ်လောက်ဒီ12 8ဒီပါတယ် finish လည်းပါတယ်เนาะအဲ့တော့အများစုကတော့44ပေါ့เนาะ44အနေနဲ့ဆို44မှာလည်း pattern တွေအများကြီးပါတယ်เนาะ pattern တွေအခု30လောက်ပါတယ်ဗျာကင်ပေါ့အဲ့မှာကျွန်တော်ကတော့အများကြီးမလုပ်ပြတော့ဘူးเนาะစမ်းတစ်ခုခုရွေးလိုက်မယ်ပြီးရင်ကိုကြိုက်တဲ့ pattern ကိုသချင်းတစ်ပုဒ်ထဲမှာအများကြီးပြောင်းချင်လို့ရှိရင်လည်းရတယ်เนาะဒီမှာเนาะစမ်းပြီးတော့ကျွန်တော်တို့ပြောင်းလိုက်လို့ရတယ်เนาะမှာ44ပဲ44ကိုပဲနော်ပြောင်းလို့ရတယ်ထပ်တဲလို့လည်းရသေးတယ်နော်ကျွန်တော်တော့အများကြီးမထည့်ပြတော့ဘူး okay အဲ့တော့ကျွန်တော်တို့တီးမယ်ဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးဒီတိုင်းတီးလို့ရတယ်သူ့ pattern အနေနဲ့ကျွန်တော်တို့တီးမယ်ဆိုလို့ရှိရင်သူ့ pattern မှာ G ကိုကျွန်တော်တို့နှိပ်မယ်နှိပ်ပြီး pattern လေး pattern sampling ဟာကိုတီးမယ်ဆိုရင်โอเคအဲ့မှာကျွန်တော်တို့တီးလို့ရပါမှာ guitar တွေပြောင်းကြည့်မယ်ဆိုရင် guitar ပြောင်းမယ်ခုနက tempo ကကြတော့ကျွန်တော်ခုနကပြောသလိုပဲအနည်းအမြန်ဒီ picking တွေ pattern တွေရဲ့အနည်းအမြန်ကျွန်တော် steel လေးပြောင်းပြီးတော့စမ်းကြည့်မယ်နော်လို့တီးလို့ရ solo တီးချင်တဲ့ဒီမှာ note စီကိုယ်ပိုင်ကိုတီးလို့ရ slide တွေပါတော့မရဘန်နေတဲ့တွန်းလို့တော့မရဘူးဗျာနော်ပြီးရင်သူ့ရဲ့ sample သချင်းလေးလည်းရှိတယ်
birthday အများကြီးလည်းကျွန်တော်ဖွင့်တော့ကျွန်တော်ဟိုဘယ်လိုပြောမလဲပါ copyright တွေပါဖြစ်မှာဆိုတော့အဲ့ဒါကိုကျွန်တော်ဝင်ကြည့်မယ်ဆိုလို့ရှိရင်လည်းသူကရှိတယ်မ record လည်းကျွန်တော်လုပ်လို့ရမယ်ဗျာMIDI file တွေလည်းကျွန်တော်ထည့်လို့ရမယ် select the MIDI file ဆိုတော့နော်โอเคဒါလေးကတော့ကျွန်တော်ကဒီမှာ 8 sound guitar လေးအားလေးပေါ့နော်ကျွန်တော်ဖုန်းထဲမှာထည့်လို့ရတဲ့ guitar လေးကိုပြောချင်တာပါမိတ်ဆွေတို့နဲ့ထပ်ပြီးတော့ click ပြီးတော့ဘယ်လိုပြောကျွန်တော်တို့သင်းလေးတွေပညာလေးပေါ့နော်အပြင်းပြေကျွန်တော်တို့ဆိုလို့ရပါတယ် guitar မတီးတတ်တဲ့သူတွေအတွက်လည်းအဆင်ပြေမယ်လို့ပြောလိုက်ပါတယ်ခင်ဗျ thank you ပါ